အားလုံးမင်္ဂလာပါ welcome back to my channel ဒီနေ့မှာတော့ခေါင်းစဉ်အနေနဲ့ personal financial planning တကူရင်ငွေကြေးစီမံခန့်ခွဲမှုအကြောင်းကိုနည်းနည်းလေးဆွေးနွေးသွားမှာဖြစ်တယ်ကျွန်တော် channel ကိုဝင်ရောက်ကြည့်ရှုတဲ့သူအများစုကဒီလူငယ်ပိုင်းနဲ့လူလတ်ပိုင်းပို့ပြီးများတာတွေ့ရတယ်အကယ်၍ကိုကအခုမှတက္ကသိုလ်တက်နေတဲ့သူပဲဖြစ်ဖြစ်တက္ကသိုလ်ပြီးလို့အလုပ်စလုပ်ဖို့ပြင်နေတဲ့သူပဲဖြစ်ဖြစ်ဒါမှမဟုတ်အလုပ်ထဲမှာနှစ်အနည်းငယ်ကျင်လည်နေပြီးတဲ့သူပဲဖြစ်ဖြစ်ကျွန်တော်တို့ဒီကျောင်းတွေတက္ကသိုလ်တွေမှာသင်ခဲ့ရတဲ့ဒီ formal education ခေါ်တာပေါ့နော်ဒီတက္ကသိုလ်ပညာရေးမှာငွေကြေးနဲ့ပတ်သက်လို့စနစ်တကျသေချာဘာသာရပ်တစ်ခုအနေနဲ့သင်ပေးခဲ့တာမရှိသလောက်ပဲတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ပတ်စံရဖို့ဘယ်လိုအလုပ်လုပ်ရမလဲဆိုတာသင်ပေးလိုက်တယ်ဒါပေမဲ့ရလာတဲ့ပတ်စံတွေကိုဘယ်လိုစနစ်တကျစီမံအသုံးချရမလဲဆိုတာတက်သိနားလည်တဲ့သူရှာတာဒီဗီဒီယိုမှာတော့ကျွန်တော်ဘဝရဲ့ဒီ financial industry မှာအလုပ်လုပ်လာခဲ့တဲ့အတွေ့အကြုံတွေနောက်ဖတ်ဖူးတဲ့စာအုပ်တွေပြောရလို့ရှိရင်ဒါအတွေ့အကြုံတွေဗဟုသုတတွေအကုန်ပေါင်းပြီးတော့ personal financial planning ကို topic ခုနဲ့အသေးစိတ်ဆွေးနွေးသွားမှာဖြစ်တယ် topic number 1အနေနဲ့ဆိုလို့ရှိရင် defining your financial goals ငွေကြေးရာစီမံခန့်ခွဲမှုပြုတော့မယ်ဆိုလို့ရှိရင်ဘာမှမလုပ်ခင်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ targets တွေ goals တွေကဘာတွေလဲဆိုတာအရင်သိဖို့လိုတယ်goal setting လုပ်တဲ့နေရာမှာလည်းအရေးကြီးဆုံးကကိုချမှတ်တဲ့ goal ကတိကျမှုရှိဖို့လိုအပ်တယ်ဥပမာထားပါတော့နောက်6လအတွင်းမှာနော်ငါဘန်ထဲမှာပတ်စံတိုးပွားလာအောင်လုပ်မယ်ဒါဆိုရင်ဒါတိကျတဲ့ goal setting မျိုးမဟုတ်ဘူးကိုချမှတ်လိုက်တဲ့ goal ဒီ specific ဖြစ်ဖို့လိုအပ်တယ်တိုးပွားလာအောင်လုပ်မယ်ဆိုလို့ရှိရင်ဘယ်လောက်အထိတိုးပွားလာအောင်လုပ်မှာလဲဒီလိုမျိုးလိုအပ်တယ် goal setting exercise တွေကတော့အမျိုးမျိုးရှိတယ်ကျွန်တော်ဘောမှာလည်းကျွန်တော်ဖတ်ဖူးတဲ့စာအုပ်တွေတွေးကြုံရတာတွေမှာအများကြီးကြုံဘူးတယ်အဲ့ဒီတဲမှာကျွန်တော်အကြိုက်ဆုံး effective အဖြစ်ဆုံး goal setting exercise ကိုပြပါဆိုလို့ရှိရင်4 hour work week ဆိုတဲ့စာအုပ်ကိုရေးသားတဲ့ဒီ Timothy Ferriss ရဲ့ Dreamline ဆိုတဲ့ exercise ကိုကျွန်တော်အကြိုက်ဆုံးဖြစ်တယ်ဒီ Dreamline ကိုဘယ်လိုလုပ်ရမလဲဆိုတာလဲဒီ video series ရဲ့နောက်တစ်နေရာမှာကျွန်တော်အသေးစိတ်ဖော်ပြပါအောင်မယ် topic number 2အနေနဲ့ဆိုလို့ရှိရင် creating your personal financial statement financial statement လို့ပြောလိုက်ရင်လူတော်တော်များများကုမ္ပဏီကြီးတွေရဲ့ဒီ financial report တွေကိုသွားမြင်ကြတယ်တကယ်တော့တကွေငွေကြေးစီမံခန့်ခွဲမှုပြုတော့မယ်ဆိုလို့ရှိရင်အနည်းဆုံးတော့personal income statement နဲ့ personal balance sheet ဆိုပြီးဒီနှစ်မျိုးကိုနားလည်ဖို့လိုတယ်စနစ်တကျတိစောက်တတ်ဖို့လိုတယ်ပြီးလို့ရှိရင်ဒါကိုလစဉ် update လုပ်နေဖို့လိုအပ်တယ် income statement မှာဆိုပါဝင်တာနှစ်မျိုးရှိတယ် income နဲ့ expense ရယ် income ဆိုတာဝင်ငွေဒါဆိုပေါင်းမယ် expense ဆိုတာထွက်ငွေတွေအသုံးစရိတ်တွေဒါဆိုလို့ရှိရင်နှုတ်မယ်ဒါဒီကိုယ့်ရဲ့လစဉ်ဝင်ငွေနဲ့ထွက်ငွေကိုပြတဲ့ statement ပဲဖြစ်တယ်ဘာမှထွေထွေတူတူမဟုတ်ဘူး balance sheet မှာဆိုလို့ရှိရင်တော့ပါဝင်တဲ့ function 3ခုရှိတယ် assets ရယ် liability ရယ် equity ရယ် assets ဆိုတာကိုယ့်ရဲ့ပိုင်ဆိုင်မှုတွေ liability ဆိုတာကိုယ့်ရဲ့ပေးရန်ရှိတွေဥပမာအိမ်တွေကားတွေစတဲ့ပိုင်ဆိုင်မှုတွေကိုကိုကအကျွေးနဲ့ဝယ်ထားတယ် credit နဲ့ဝယ်ထားတယ်ဆိုလို့ရှိရင်ဒါကိုပေးရန်ရှိတယ်ဒါကို liability လို့ခေါ်တယ်အဲ့ဒီမှာ assets ပိုင်ဆိုင်မှုတွေတွေက liabilities ပေးရန်ရှိကိုနှုတ်လိုက်မယ်ဆိုလို့ရှိရင်ဒါ company မှာတော့ဒါ equity လို့ခေါ်တာပေါ့ဒါပေမဲ့ personal balance sheet မှာဆိုရင်ကိုယ့်ရဲ့ net worth ဆိုပြီးတော့အတိုင်းအတာတစ်ခုထိခေါ်ဆိုလို့ရတယ် topic number 3အနေနဲ့ဆိုလို့ရှိရင် creating your emergency fund emergency fund ဆိုတာအရေးပေါ်ကြုံလာရင်အသုံးပြုဖို့အရေးပေါ် cash ကိုပြောတာသူများနိုင်ငံတွေမှာတော့ဘဏ်ထဲမှာထည့်လေးရှိတယ်ကျွန်တော်အနေနဲ့ဆိုလို့ရှိရင်တော့ဒါအရေးပေါ်ငွေဖြစ်တဲ့အတွက်ကြောင့်ဘဏ်ထဲကကိုယ့်ပတ်စံကိုထုတ်မရတဲ့ပြဿနာကင်းဝေးအောင်လို့ emergency fund ကိုငွေသားအနေနဲ့ထားတဲ့နဲ့ထင်တယ်ဘယ်လောက်ထားရမလဲဆိုတာကလည်းကိုယ့်ရဲ့ financial condition တွေပေါ်မှာမှီခိုတယ်ဒီအကြောင်းလည်းဒီထက်ပိုပြီးတော့ဆက်လက်နောက် series တွေမှာဆက်လက်ရှင်းပြပါအောင်မယ် topic number 4အနေနဲ့ဆိုလို့ရှိရင်ဒါ protecting your assets ဒီနေရာမှာ assets တွေကိုအကာအကွယ်ယူတဲ့အကြောင်းမပြောခင်တခုကြားထဲကဖြတ်ပြောချင်တာအဲ့ဘာလဲဆိုတော့ကျွန်တော်တို့ပစ္စည်းဝယ်တဲ့နေရာမှာလိုအပ်တာတွေမဟုတ်ဘဲလိုချင်တာတွေဝယ်တဲ့နေရာမှာ purchasing decision ဝယ်ဖို့ဆုံးဖြတ်ချက်ချတဲ့နေရာမှာအသုံးပြုတဲ့rule of thumb လေးပေါ့နော်ဒီစနစ်လေးတစ်ခုကိုအရင်ပြောပြခြင်းတယ်သူကဘာလဲဆိုတော့ကျွန်တော်တို့လိုချင်တာတွေဝယ်တဲ့နေရာမှာ if you can't afford it twice you can't afford it ပစ္စည်းတစ်ခုကိုနှစ်ခါဝယ်ယူဖို့မတတ်နိုင်ဘူးဆိုရင်လည်းအဲ့ပစ္စည်းကိုသင်ဝယ်ယူဖို့မတတ်နိုင်သေးဘူးတဲ့အကဲကနိုင်တစ်လုံးဝယ်ခြင်းတယ်လက်ကင်တစ်လုံးဝယ်ခြင်းတယ် TV တစ်လုံးဒီခုအိမ်မှာရှိတဲ့ဟာလည်းပိုကြီးတဲ့ TV ဝယ်ခြင်းတယ်အဲ့ဒီခါကျရင်ကိုအရင်မေးကြည့်ပါဒီပစ္စည်းကိုငါနှစ်ခါပြန်ဝယ်ယူနိုင်လားအကဲမဝယ်ယူနိုင်ဘူးလိုအပ်တဲ့ပစ္စည်းဝယ်တဲ့ပစ္စည်းမဟုတ်ဘူးဆိုလို့ရှိရင်ဒါကိုရိုးဝယ်ခြင်းတဲ့ပစ္စည်းဆိုလို့ရှိရင်ဒါမဝယ်ပါနဲ့တဲ့ဒါတစ်ပိုင်းပေါ့တစ်ဖက်မှာလည်းနှစ်ခါပြန်တော့မဝယ်နိုင်ဘူးဒါပေမဲ့နေ့စဉ်စားတော့သွားလာနေထိုင်ဖို့ဘဝအတွက်အလုပ်အကင်တွေဒီတက်ပို့ပြီးအောင်မြင်ဖြစ်ထွန်းဖို့အတွက်မိသားစုတွေအတူတူနေဖို့အတွက်တည်ယူပို့ဆောင်ရေးအတွက်စီးဖို့ကားတွေနေဖို့အိမ်တွေစတဲ့အဖို့တန်ပစ္စည်းတွေဒီပိုင်ဆိုင်မှု access တွေကြပြန်တော့လဲနှစ်ခါပြန်မဝယ်နိုင်ပေမဲ့ဝယ်ယူရမယ်ဝယ်ယူတဲ့အခြေအနေတွေရှိတတ်တယ်
ဝယ်ချင်တဲ့ပစ္စည်းမဟုတ်ဘူးဝယ်သင့်တဲ့ပစ္စည်းပေါ့အဲ့တော့စဉ်းစားကြည့်ပါအဲ့လိုအဖိုးတဲ့ access တွေဝယ်ရမယ်နှစ်ခါပြန်လဲမတက်နိုင်ဘူးဒါအပြင်အဲ့ဒီ access တွေပျက်စီးဆုံးရှုံးသွားတဲ့အခါမှာကိုယ့်အတွက်ကြီးလေးတဲ့ငွေကြေးဝန်ထုတ်ငွေပိုးတစ်ခုဖြစ်မယ်ဆိုရင်အဲ့ဒီ access တွေကို insurance လို့ခေါ်တဲ့အာမခံသည်ထားကိုထားသင့်ပါအထူးသဖြင့်မြန်မာနိုင်ငံမှာနေတယ်ဆိုလို့ရှိရင်ဒါသူများဟိုတိုးတက်တဲ့နိုင်ငံတွေထက်ပိုပြီးတော့ risk ပိုများပါတယ်နော်အာမီးဘေးအန္တရာယ်တွေရေဘေးအန္တရာယ်တွေသူများနိုင်ငံနဲ့ကျွန်တော်တို့နိုင်ငံဘယ်မှာပို risk များလဲစဉ်းစားကြည့်ပါရေစီးကန်းလမ်းစီးကန်းလိုက်နာတာသူများနိုင်ငံနဲ့ကျွန်တော်တို့နိုင်ငံဘယ်ကပိုပြီးလိုက်နာလဲအဲ့တော့ပြောချင်တာ insurance အာမခံဆိုတာမိမိရဲ့ပိုင်ဆိုင်မှုတွေအတွက် financial protection ဖြစ်တယ်အပိုကုန်တာမဟုတ်ဘူးဆိုတာဒါသိဖို့လိုတယ်အဲ့ဒီ access တွေထဲမှာတန်ဖိုးအကြီးဆုံး access ကိုပြောပါဆိုလို့ရှိရင်ဒါကိုယ့်ရဲ့အသက်ပေါ့ကိုယ့်ရဲ့ကျန်းမာရေးပေါ့ပိုင်ဆိုင်မှုတစ်ခုပျက်စီးသွားပြီဆိုလို့ရှိရင်အ ਨੇ ဆုံးတော့ကိုအသက်ရှင်သေးတယ်ကျန်းမာသေးတယ်ဆိုပြန်ရှာလို့ရတယ်စကားပုံရှိတယ်လေနော်လူမသေးငွေမရှာဒါပေမဲ့ဒီနေရာမှာကဲကိုအသက်တော့ကျန်းမာရေးထိခိုက်သွားပြီဆိုလို့ရှိရင်ဒါအရန်ပို့ပြီးတော့အန္တရာယ်ပိုကြီးတာပေါ့ဒီနေရာမှာလဲ life insurance တို့ health insurance တို့ဒါတွေအကြောင်းကိုလဲဗီဒီယိုနောက်ပိုင်းမှာကျွန်တော်အသေးစိတ်ရှင်းပြပါအောင်မယ် topic number 5အနေနဲ့ဆိုလို့ရှိရင် tax reliefs tax ဆိုတာအခွန်မှာအမျိုးမျိုးရှိတယ်ညီတို့ညီမတို့အကိုတို့အမတို့တော့မသိဘူးကျွန်တော်သူငယ်တန်းကနေဒီ10တန်းအထိပေါ့နောက်ဆုံးပြီးတော့တက္ကသိုလ်တက်တယ်ဘို့နောက်ဆုံးဘွဲရပြီးတဲ့အထိ tax လို့ခေါ်တဲ့ဒီအခွန်ဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးဘာမှမသိငင်အောင်ဒါကြောင့်လဲ financial education ကအရေးကြီးတယ်လို့ဒါပြောကြတယ်ဒီကျောင်းပညာရေးဖြစ်တဲ့ဒီ formal education နဲ့မလုံလောက်ဘူးtax အကြောင်းပြောမယ်ဆိုလို့ရှိရင်တော့အများကြီးပဲဒါပေမဲ့အ ਨੇ ဆုံးတော့သိတဲ့နာလေးပေါ့အဲ့ဒါဘာလဲဆို income tax လို့ခေါ်တဲ့ဝင်ငွေခွန်အကြောင်းကိုသိဖို့လိုအပ်တယ်ဝန်ထမ်းတယောက်အနေနဲ့ပဲဖြစ်ဖြစ်ဒီ company မှာကို small business အနေနဲ့ပဲဖြစ်ဖြစ်ဒီဟာသိဖို့လိုတယ်အဲ့တော့ဝန်ထမ်းအနေနဲ့ကြည့်အောင်ဝန်ထမ်းတယောက်အနေနဲ့ company တစ်ခုမှာအလုပ်လုပ်တယ်လကုန်တော့ဒါလစာရတယ်ရတဲ့လစာ contract ထဲရတာအပြည့်မရအောင်အဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်ဝင်ငွေခွန်ဆောင်ရလို့ဖြစ်တယ် income tax ပေးရ income tax ဆိုတာနိုင်ငံသားတိုင်းသတ်မှတ်ထားတဲ့လစာရဲ့အထက်ကိုရရင်ဆောင်ရတာဒါပေမဲ့တစ်ဖက်မှာလည်း taxation law အရာဝင်ငွေခွန်အောင်ဒီဝင်ငွေခွန်ကို short ပေါ့အောင်တရားဥပဒေဖောင်းအတွင်းကနေလုပ်လို့ရတဲ့နည်းလမ်းတွေရှိတယ်အလွယ်ကူဆုံးလည်းဖြစ်တယ်ကိုယ့်အတွက်လည်းအကျိုးရှိမဲ့နည်းလမ်းကတော့ခုနအရှိ topic မှာကျွန်တော်ပြောသွားတယ် by having insurance အာမခံရှိခြင်းအပြင်အထူးသဖြင့် life insurance ကိုအသုံးပြုပြီးအစိုးရကိုပေးသွင်းရတဲ့အခွန်ငွေတွေကိုတရားဥပဒေဘောင်အတွင်းကနေ short ပေါ့အောင်လုပ်လို့ရတယ်အဲ့တော့အသက်အာမခံဆိုတာတော့ကိုမိသားစုအတွက်ငွေကြီးအကာအကွယ်တစ်ခုအတွက်ပဲအသုံးချလို့ရတာမျိုးမဟုတ်ဘူးကိုယ့်ရဲ့ငွေယိုပေါက်တွေကိုနှစ်ရှည်လများတားဆီးပေးနိုင်တဲ့နေရာမှာလည်းအများကြီးအသုံးဝင်တယ်ဆိုတာသိဖို့လိုတယ် topic number 6အနေနဲ့ဆိုလို့ရှိရင်ဒါ managing your debt ဆိုတာအကျွေးတိုင်းကမကောင်းတာမဟုတ်ဘူးသူ့မှာ good debt လို့ခေါ်တဲ့ကောင်းတဲ့အကျွေးရှိတယ် bad debt ဆိုပြီးတော့မကောင်းတဲ့အကျွေးဆိုပြီးနှစ်မျိုးရှိတယ်good debt ဆိုတာတော့ဒါကောင်းတဲ့အကျွေးပေါ့ဥပမာ credit card အကျွေးတွေ personal loan တွေယူပြီးတော့ထားပါတော့ဇိမ်ခံပစ္စည်းတွေဝယ်တယ်ဒီလိုမျိုးဆိုလို့ရှိရင်ဒါ bad debt တွေလို့ခေါ်တယ် bad debt တွေရှိတယ်ဆိုလို့ရှိရင်သူတို့ဒီအတိုးပေါ်အတိုးဆင့်ပြီးကိုယ့်ရဲ့ financial benefit မရှိတဲ့အတွက်ကြောင့်သူတို့အမြန်ဆုံးဆက်ဖို့တေချာ plan ပြီးတော့စီမံခန့်ခွဲသင့်တယ် good debt ဆိုတာတော့ဒီကျွန်တော်တို့ငွေယူပြီးတော့ဒီအကျွေးပေါ့အကျွေးယူပြီးတော့ကိုစီးပွားရေးတစ်ခုလုပ်တာဖြစ် investment တစ်ခုလုပ်တာပဲဖြစ်ဖြစ်ပြန်ပြီးတော့ investment return တစ်ခုပြန်ရတယ်ဆိုလို့ရှိရင်ဒါကို good debt လို့ခေါ်တယ် topic number 7အနေနဲ့ဆိုလို့ရှိရင်တော့ generating additional stream of income to meet your goals ဒီနေ့ခေတ်မှာဒီနေ့အချိန်ကြီးမှာပေါ့နော်ဝင်ငွေလမ်းကြောင်းတစ်ခုတည်းကိုမှီခိုနေတယ်ဆိုလို့ရှိရင်ဒါ risk များတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဒီဖြစ်ပျက်ခဲ့တဲ့ကပ်ရောဂါတွေနိုင်ငံရေးစီးပွားရေးအခြေအနေတွေကြည့်မယ်ဆိုလို့ရှိရင်ဒါအထောက်ထားတော်တော်လုံလောက်ပါတယ်မြန်မာနိုင်ငံမှာကသူများနိုင်ငံတွေမှာလို့လွယ်လွယ်ကူကူ investment account တစ်ခုဖွင့်ပြီးရင်းနှီးမြှုပ်နှံမှုလုပ်ဖို့အခုအချိန်ထိခက်ခဲတယ်ကျွန်တော်အနေနဲ့ကတော့ဒီ currency trading business တနည်းအားဖြင့် forex trading business ကိုဝင်ငွေလမ်းကြောင်းတစ်ခုအနေနဲ့ရအောင်လုပ်ကိုင်တယ်ဒီလုပ်ငန်းကြောင်းကိုလည်းဒီဗီဒီယိုရဲ့နောက်လာမယ့် series တွေမှာကျွန်တော်အသေးစိတ်မျှဝေသွားပါဦးမယ်